ိုင်းနိုင်ငံတွင်မူရီစီဝါများကိုနှိမ်နှင်းရပေါ်တော့စစ်စင်ရေးတစ်ခုကို OMCB ပြုလုပ်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးချင်တာဖြစ်ပါတယ်။ထိုင်းနိုင်ငံတဝမ်းကမူရီစီဝါရောင်းဝယ်ဖောက်ကားမှုတွေနဲ့မူရီစီဝါဆိုင်ရာထိစပ်မှုတွေကိုနှိမ်နှင်းနိုင်ဖို့ကိုထိုင်းမူရီစီဝါထိန်းချုပ်ရေးဘုတ်အဖွဲ့ပေါ်တော့ OMCB ကစစ်စင်ရေးတစ်ခုကိုလှုံ့ဆော်ခဲ့ပါတယ်။မွေးစေဝါရန်ကနေထိုင်းနိုင်ငံကပြည်သူတွေဘေးကင်းလုံခြုံစေဖို့အခုလိုစစ်စင်ရေးလှုပ်ဆောင်ခဲ့တာဖြစ်ပြီးတော့ခံရီ၄ခုထဲကဒေသအစင်းကမွေးစေဝါဖြန့်ဖြူးသူတွေကိုနှိမ်နှင်းနိုင်ဖို့ပြင်မှတ်ထားလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ဟုတ်ကဲ့ပါ ONCB ဟာဆိုရင်တော့မူရီစေဝါဖြန့်ဖြူးသူတွေကိုနှိမ်နှင်းနိုင်ဖို့ဗန်ကောက်မြို့ကရဲတပ်ဖွဲ့နဲ့ပူးပေါင်းပြီးတော့မတင်ငါဘွယ်နေရာတွေကိုရှာဖွေခဲ့ကြရလဲဖြစ်ပါတယ်ဒါရီပြင်ကိုပဲဗန်ကောက်မြို့ရဲကတခြားမတင်ငါဘွယ်ကောင်းတဲ့နေရာတွေကိုလည်း ONCB အဖွဲ့ဝင်တွေနဲ့ဗန်ကောက်ရဲတပ်ဖွဲ့ဝင်ဒါဇင်ချီတာဆိုလို့ရှိရင်ဒါဒီမှာဆိုလို့ရှိရင်ပါเนาะဒါဒီနေရာတွေကိုဒါဇင်နဲ့ချီပြီးတော့ဒါလူတွေဆေးလွတ်ပေးခဲ့တယ်ဆိုပြီးတော့လည်းသိရှိရတာပါဗန်ကောက်မြို့ကကွန်ဒိုတိုက်ခန်းတစ်ခုမှာမူရီစေဝါတွေကိုဖြန့်ဖြူးရောင်းချနိုင်ဖို့အတွက်မူရီစေဝါတွေတူလောင်ထားတာတွေကိုဗန်ကောက်ရဲတပ်ဖွဲ့နဲ့ ONCB အဖွဲ့တို့ကတော့တွေ့ရှိခဲ့တယ်ဆိုပြီးတော့လည်းသိရှိရတာပါရှင့်ဟုတ်ပါခင်ဗျဒီမှာဆိုလို့ရှိရင်လည်းစိတ်ကြဆေးပြား၃နောင် Ice တွေနဲ့ဖိသိမ့်ပြီးတော့ထည့်ထားတဲ့ဆေးချောင်းတစ်တာ20တလုံးကိုအဲ့ဒီတွန်ကွန်ဒိုပေါ့နော်ကွန်ဒိုတိုက်ခန်းထဲမှာဆိုလို့ရှိရင်တွေ့ရှိထည့်ရလည်းဖြစ်ပါတယ်အဲ့ဒီကွန်ဒိုမှာဆိုလို့ရှိရင်တော့ဖန်မိခဲ့တဲ့မူရီစေဝါဖြန့်ဖြူးသူတွေကဆိုလို့ရှိရင်တော့Facebook မှာ group ဖွဲ့ပြီးတော့ order တွေကိုလက်ခံတာဖြစ်တယ်လို့လည်းဘန်ကောက်ရဲတပ်ဖွဲ့ကပြောကြားခဲ့တာလည်းဖြစ်ပါတယ်